ပြောလို့နေအာမမအေးရအေးနေပြန်ပါပြောလို့နေအာခမမနေရအေးအေးတယ်အဲ့ဒါအမှန်ပဲအာနာမည်နဲ့ဒုလိုက်ပြီးတော့ပို့ပွားလဲပြောင်းလဲနေလို့ခံစားရတယ်အာမမနေမအေးဘူးဆိုတဲ့သဘောပေါ့ဗျာမမနေမအေးတဲ့ဘောကိုရောက်နေပါတယ်ကျွန်မအဲ့ဒါအမှန်ပဲနာမည်နဲ့လူတွေရဖြစ်မှုဖြစ်ဖြစ်ပုံကတော့အဲ့လိုမမြင်ရတာအာကျွန်မငငယ်တော့ကစာပြတော့နာမည်ကြည့်တာတော့90 95လက်ချောင်းမှာအဲ့တက်တက်မှာကစားပဲပေါ့နော် ตะโกบามาตีเนี่ยเชียนน่ะดิเชียนซะบาเลยตุ๊ชิมานามะจีดาเราวันซาอะโหลจม่าเราตะคันตาละบ่เนาะวันซาสุดิเชียนเออแล้วอะไรพี่รอมาอะไรตะตะมากะซาเมตาอตังนึงเชียนนี่เลยเปล่าย้วชิมมาจ่าได้คาจอไอ้เชียนมาจม่าปิゅเร้เจ็ดเนี่ยนี่ไงซูนี่ดิอ๋อปิゅเร้เจ็ดเนี่ยนี่ไงตุ๊ดะดาวเนี่ยซ้อนเนี่ยซ้อนมาพูบ่าอีเยยุชินนี่แก้วล่ะเออไอ้ปิゅเร้เจ็ดเนี่ยนี่ไงยุชิมมายังปอกว่าได้เชียน ไอ้ยุคเห็นเชิงอ่ะไอ้เชียนซาไปปอกไล่ได้ด้วยนอกไปมาเสียชุยปีเอ๊ะมะมาเอ๋กูตูเล็กขันท้าได้ดีไวงะปนามะชินนี่ดอกชอบสูดีเลยอ๋อไอ้นี่เปลี่ยนโกเลยไดกาเรียก็เลยเวตรุมาป่ะเนาะจม่าป่ายลักก้าวเนี่ยดูอยู่ซะจ๋าเลยนะเพราะจม่ากะอตันตัวเนี่ยหาเฉิงเอมนาเมียงโหลลุกไปไหนเนี่ยสุดแล้วขาจะรู้เฉิงไม่กลมรู้เส้นไม่เหยียบหูลุยเนี่ยตันยะเลยสุดแล้วจม่ากะปนามะนี่ก็นอกไปมาสุดแล้วเช่นว่ากုံลงจุ
ไม่ใช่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 ไม
Now, เออตัวจิเมซินจิมานําเมจีดิ 95 65 65 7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 5
ုပ်ရှင်သချင်းဖြစ်နေ250ဆိုရဲလို့ဟုတ်ပါရဲ့အဲ့တော့အဲ့လိုမျိုးကရာစုနှစ်ပေါင်းဘယ်လောက်များမလဲအဲ့တော့75 65 ဟာထားတယ်65 75 85လောက်ထိထားလိုက်ပါအောင်အဲ့လောက်ထိမှာအဲ့တော့မထားရင်လည်း 3D ကိလောက်ဝယ်ထား230ပဲထား230ဆိုရင်အဲ့ဒီမှာရကြောပြီထောင်ကျော်သွားပြီအဲ့လိုဖြစ်သွားတာပေါ့နော်အဲ့လိုထောင်ကျော်တွေအဲ့လိုမျိုးတွေ့ရတာနောက်ရေဒီယိုချင်းနေရှိတယ်နောက်ဓာပြားသွင်းနေတဲ့ချင်းနေရှိတယ်ဒီနောက်ပိုင်းကျတော့ကက်ဆက်ခစ်ပေါ်လာတော့ဓာပြားကတင်းမှ3-4ချက်ပဲထွက်နိုင်တယ်ဆိုပေမဲ့အခွေကြတဲ့ခါကျတော့ဟိုကတပုတ်ထွက်လို့ရှိရင်ဒီက10ပုတ်ထွက်တယ်အချိန်အပြည့် duration အပြည့်နော်ဟိုတစ်ခွေကက်ဆက်တစ်ခွေမှာအနည်းဆုံးတစ်ချင်း10ပုတ်ပါတယ်အဲ့တစ်ချင်း10ပုတ်ထွက်တဲ့ခစ်ကြီးမှာအဲ့လိုမျိုးခွေပေါင်းက100ကျော်ထွက်တာလေကျဆက်ကိုရခွေတရားကျော်ထက်ဟုတ်ကဲ့အဲ့လိုမျိုးရှိတယ်။ဒါပြလည်းပဲအဲ့လောက်နည်းနည်းရှိမှာပဲနေတော့။ဗမာသားမတောင်းနေတာလည်းရှိတယ်။အဲ့ဒါကိုအလုံးပေါင်းရင်1000လောက်ရှိတယ်။သို့တော်လည်းပဲ short ပြီးတွေ့ထားတယ်6000တော့လေ။Round number 6000ဆိုခဲ့တယ်။အဲ့ဒါအဲ့လိုတွေ့တာအဲ့လိုတွေ့တာ။ average တွေ့ထားတာ။ဟုတ်ကဲ့။ဒီတရားတော့ဘယ်လိုရမှာလဲ။ကိုတိရတဲ့ရွယ်ကစပြီးဆိုခဲ့တယ်မင်းမှမဟုတ်တော့။ငငယ်ဘောဆနာစပြီးဆိုလာခဲ့ရဆိုတော့သချင်းဆိုဆိုဖို့ဒီတာပဲကျန်တဲ့ဟာ300ကောင်မှပါအောင်မှပါ documentary ပါညာပဲဒီမလို့။ဟောမရချင်းဆိုကို तू ကသူမဖွာလာလို့ယူဆတာလေ။ကျန်တဲ့ကိစ္စကောင်းတော်ကောင်းတော်ပြည်သူကိစ္စ तू ကတော့လုပ်ကြရမယ် तू ကုန်းချင်တယ်လို့ထင်တယ် तू လုပ်တာ။အဲ့ဒါမျိုးပဲချမ်းတယ်ပေါ့လက်ဆိုင်တာ။ဘလို့ရုပ်ရှင်တွေမှာပေါ့ကိုယ်တိုင်ပါဝင်ပြီးတော့တိုးဆောင်တာမျိုးအောင်ရှိတာပေါ့။အဲ့ဒါဟိုကကျောင်းမှာပါ။အာ69 70ဟုတ်အဲ့ကျမှာ။ဟုတ်ကဲ့။ကိုရာတော့ကြာပါပြီဆရာသားတို့ကကျမကိုခဏခဏ
ยูเนี่ยโคราว่าไอ้มาจีนน่ะဆိုတော့နာမည်တူလူရှင်ရဲ့ခြေထားယူနေဝေးရခနာကလာပြောကိုတန်းတော်လာပြောခိုင်းသူကိုယ်တိုင်လာပြောနေကျမတို့ကျမရှိသားတွေပဲထားတာနေတော့ကျမရှိသားမကြိုက်ဘူးကျမရှိသားဆိုတော့တခါတော့ယူလိုက်တာပါလေကျမကျမကလေးတွေပြေးပဲဟုတ်ကွယ်ွားတဲ့ပထမရောက်ကြပါဟုတ်အဲ့တော့သူမကြိုက်ဘူးလေမကြိုက်ဘူးဆိုတော့မြေဘူးပေါ့ရှင်ဒါပဲမမယူရှင်မြေခေတာဟိုကြီးသားမကြိုက်ဘူးအော်အင်းအင်း
59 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 59
ဟုတ်တယ်ကျမလည်းဒီလန်နေဖို့ရည်ရွယ်ချက်ရှိဘယ်တော့ကမှလည်းမရှိခဲ့ဘူးဟုတ်အဲ့ဒါလေးတွေတစ်ချက်တော့ပြောပြပါဘယ်လိုပေးစားနေဟိုဘာဖြစ်မှန်းကိုကိုယ့်အဝမသိဘူးရှင်ကဲဘယ်လိုပြောမှာတော့ကျမကအ98ကနေပြီးတော့အဲ့ဒီဟိုအင်္ဂလန်မှာပေါ့နော်ဆရာတို့အေးဟိုတားကနေပြီးတော့ဖိတ်လိုက်တာပေါ့တကမာကြီးဒီမှာသူနဲ့ကျမကကျမတို့ပထမဦးဆုံးချင်းနိုင်ငံခြားကျမစာထွက်တာ93မှာပါအဲ့
ထွက်တယ်ဆိုတော့အမေရိကလာတော့အေးဖုန်းရောင်းရရမူလာပြီးချင်းသူရအဲ့ဟာဆက်ထွက်တာအဲ့တော့ဒီမှာရှိနေတဲ့မိတ်ဆွေလည်းကျွန်မအများကြီးဂျုံနေတာပေါ့နော် US မှာလည်း၄၅မျိုးနဲ့ကျွန်မတို့ရောက်ခဲ့တာတော့ပြန်သွားပြီးတော့အခုအေးအေးလို့လာတဲ့ချိန်တုန်းကအဲလေကဖုန်းရောင်းမှာဆရာတော်ဥယျာဉ်ထက်တွေ့အဲ့ဒီချိန်မှာဆရာတော်ကပြောတယ်ဂျုံတဲ့အင်္ဂလန်အစိုးရနေပြီးတော့ပြည်နေကဝင်လာပြီးတယ်အဲ့ဒါကိုဖရဲတီကိုရည်သူထားတယ်လို့ဆိုပြီးပြောပါတယ်ပြောတာနဲ့အေးဖရဲအတွက်လည်းငွေလှူတယ်ဆရာတော်ရဲ့အဲ့ဒီနေ့အတွက်ပေါ့နော်ဆွန်ဒီကိုဒီလေးအနေလူပါလေ။ဒါဆရာကပြောတယ်တကမာကြီးတကယ်လူမဲအဲ့ဒါကိုဖျက်တီးပြီးတယ်ဆိုလို့ရှိရင်တဲ့။ဖျက်ပြီးတဲ့ခါလာကူလာ။ကူပါမယ်ဗျာ။တပည့်တော်ကချမ်းသာတယ်လို့မဟုတ်ဘူး။အဲ့ချမ်းသာတယ်လို့ဟုတ်တော့အရှင်ဖျားတို့ကြီးကလိမ္မာလက်မှာပို့ရင်လာလို့ပြီ။အတန်လာလူမဲဆိုပြီးတော့ခတိရှိခဲ့ပါလား။အဲ့တော့ဘုန်းကြီးကလည်းအဲ့ဒါကြောင့်မလို့ဖျက်ပြီးသွားတဲ့ခါကျတော့တကမာကြီးတကယ်လာမှာလာမှာဗျာ။ဒါပေမဲ့တော့တက်တယ်လို့ဆက်တယ်ပြောတာလက်မှာပို့ပြီဆိုတဲ့။အဲ့ဒါနဲ့လက်မှာပို့ပြီးလိုက်တော့အင်္ဂလန်ကိုသွားတာ။ဂျူနိုင်းကထွက်လာတာ။ 98 ကအင်္ဂလန်ကိုသွားတာက။ဒါနဲ့ကိစ္စသွားတာ။အဲဒီမှာနောက်တော့ကိုလာထောတို့လင်မယားနဲ့တာမြတ်ဆိုတော့လိုက်လေကြတယ်။လိုက်လေကြတော့ဟိုမှာမောင်ကိုကလည်းဂျာမနီကနေပြီးအဲ့ဒီအင်္ဂလန်ကိုရောက်လာတော့အဲ့မှာဂီတဘန်းကုန်ဆိုပြီးသူတို့ကဟောပြောပေးလုပ်တယ်။ချင်းဆိုဝဲတာမှမဖြစ်ခဲ့ပါဘူး။ဒါပါလေ။ဒါတော့ဆိုမိတယ်။အဲ့တော့အော်မန်ဝဲရင်ဝဲရလဲသူသမီးလေးကြောင်းလာထိုင်နေဆုံးတော့ဝိုင်းပြီးတော့သူဆူရပါတော့ဒါပဲဒီခေါ်ပြောပဲအတွက်ပဲ support လုပ်တဲ့ခြင်းတွေဆိုခဲ့ကြတတ်တတ် entertain လုပ်တာဟာမရှိခဲ့ပါဘူးအော်အဲ့ဒီအနေနဲ့တွေ့လာတွေ့တယ်တွေ့ရအဲ့ဒီကိစ္စရလုပ်တယ်လုပ်ပြီးတော့ပြန်ရမယ်လို့ဆိုပြီးလုပ်နေတော့ဟိုငကူအဲ့ဒီမြို့ကဘောနော်ကျမရောက်ခဲ့တော့ကတိခဲ့တဲ့မြို့ပြည်တော့ကသူက accident ဖြစ်ပြီးတော့ချောင်းနဲ့ချောင်းလုံးကျိုးတယ်ဟုတ်ခုံပြုတ်ကြလို့ဟုတ်အဲ့ချောင်းရမရဲ့တဲ့ကျမဘက်ကိုလှည့်ပြီးတော့ဝင်ကြည့်ပါလူမဝင်ကြည့်ပါဘာသူလက်မပေါ်လိုက်မယ်ပြိုင်နေဒီကလည်းလှည့်တယ်ဘူးစီစဉ်ပေးပါမယ်ဆိုတော့အဲ့ဒါနဲ့ဒီဘက်ကိုဝင်လေလိုက်တာအခုလည်းလည်းနေမှာတည့်နေတာကျမ US ဘာလို့လဲဘာမှမလုပ်ဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့ကျမဘယ်သူလူသူလဲဘယ်လိုလူကောင်းလဲဘယ်သူနိုင်ငံရေးသမားလဲဘယ်သူနိုင်ငံရေးသမားမဟုတ်ဘူးလဲကျမမယူနိုင်ဘူးဒါလူသွားဝါရဘသူကဘလူလဲဆိုတာမသိနိုင်တဲ့ကိစ္စမေးလို့လည်းကောင်းတဲ့ကိစ္စမဟုတ်တာမဟုတ်ဘူးကျမမေးဘူးအမှန်မမီးတဲ့ရနာပါလဲဆိုကျမကညူရပါပဲဟုတ်တယ်သူနဲ့ပြည့်ကျမဒီလိုပါပဲဟုတ်အစိုးရပဲဖြစ်ဖြစ်အစိုးရကိုဆန့်ကျင်တဲ့ဟာပဲဖြစ်ဖြစ်ကောင်းတဲ့လူဖြစ်ဖြစ်ဆိုးတဲ့လူဖြစ်ဖြစ်ငါ့ကိုဖြစ်ဖြစ်ငါရှိဖြစ်ဖြစ်ကျမတို့မှာခွဲခြားတိုင်းတာအောင်သိနေတာမရှိဘူးရှိလည်းမရှိသေးဘူးဟုတ်ကျမတို့အတန်ကိုဟမ်ငါတို့ချစ်တဲ့သူပဲကြားပါသေးဟဲ့မဟုတ်တဲ့သူမကြားပါသေးနဲ့လို့ပြောလို့မရတယ်လို့ပဲဟုတ်ကျမတို့ကိုယ်တိုင်ကစင်မော်တက်တာနဲ့တည်းပဲနဲ့အဝေရရိကန်နဲ့ကြွရတဲ့ပြိဿတွေနှလုံးစင်မှာချမ်းသာပါစေ။ဒီယုံကြည်ဆောင်တဲ့ပုဂ္ဂိုလ်ရိယာဆာဒီဒီတွားဝင်ခြင်းမှာရှိတဲ့ပုဂ္ဂိုလ်ရိယာဆာကိုဆုမဲ့ခြင်းကိုဘိုင်နဲ့ဆိုင်တဲ့ပုဂ္ဂိုလ်ရိယာဆာအားလုံးကိုမေတ္တာပို့လို့တည်ရတာ။အဲ့တော့မေတ္တာသမားမှာခွဲခြားတဲ့စိတ်ဆိုတာရှိနိုင်။ရှိလည်းမရှိတဲ့ဘူး။အဲ့တော့ကျမကအဲ့လိုမျိုးဆိုတော့နောက်တော့ကျမကိုယ်တိုင်မျိုးကိုရှိတယ်ကိုယ်လူမျိုးလည်းကိုရှိတယ်ဘယ်ကောင်ပြည့်စိမ့်စိမ့်ကျကျကျမကိုယ်လုံးကိုခေါ်ရဲရှိတယ်။
ကျမရဲ့ကိုဗီဇဟုတ်ဘယ်သူရောက်မလို့ဘယ်သိန်းရောက်မလို့ဘာညာကျမမရှိဘူးကျမဘယ်သိန်းမှလည်းမဟုတ်ဘူးဟုတ်ဘယ်သိန်းရဲ့လက်ကင်တော့ဘာလဲလုံးခံဘူးဒါကျမ independent နေချင်တဲ့မိန်းမလေးဟုတ်အဲ့ဒါကျမကဗာမဲ့လေငင်းချမ်းချမ်းနဲ့နေမှလောကကြီးကစီချမ်းလာမယ်အနုပညာရှင်များကလည်းမငင်းချမ်းတဲ့ကာလမှာဘာအနုပညာရှင်များဘာအနုပညာမကောင်းတာမထုတ်လို့နိုင်ဘူးလို့ကျမခိုင်တယ်အဲ့အတွက်ငင်းချမ